ကိုကြီးပြောပြမယ်နားထား ညီလေးတို့ရဲ့တခုခုကြီးကြီးမားမားပြတ်သွားမှပြုတ်ပြင်းတဲ့အကျင့်ရှိလားအဲ့ဒီအချိန်ရောက်ရင်ပြင်ဖို့အချိန်ငွေစွမ်းအင်အများကြီးကုန်တယ် Who moved my cheese စာအုပ်ကတွန်းတင်တာကအပြောင်းလဲကိုကြိုတင်မြင်ပါနေ့စဉ်တေးသေးလေးပြုတ်ပြင်းထားရင်ကြီးကြီးမားမားမဖြစ်စီတော့ဘူးဒီအလေးအကျင့်ကိုနေ့စဉ်သုံးရင်ညီလေးကအရာရာကိုအချိန်မီဂယူးဆိုင်တက်လာမယ်ပြဿနာသေးသေးလေးတွေကြီးမလာခင်ဖြေရှင်းနိုင်မယ်ကိုဘွားရဲ့နယ်ပယ်တစ်ခုစီကိုနေ့စဉ်စစ်ဆေးပါကျမ်းမာရေးဆက်ဆံရေးငွေကြေးအသိပညာအကွဲကြောင်းသေးသေးလေးတစ်ခုခုတွေ့ရင်ချစ်ချင်းပြုပြင်ပါစောင့်ဆိုင်ခြင်းကပြဿနာကိုပိုကြီးစေတယ်အားသာချက်ကအဓိကပြဿနာကြီးတွေမကြုံရတော့ဘူးစိတ်အေးချမ်းမှုရှိတယ်အားနည်းချက်ကနေ့စဉ်သတိထားဖို့လိုတယ်ဒါပေမဲ့အလေးအကျင့်ဖြစ်သွားရင်အလိုအလျောက်ဖြစ်လာမယ်ဒီနေ့ကစပြီး9မိနစ်လောက်ကိုဘွားရဲ့ဘယ်နေရာမှာတင်းငယ်တဲ့အကွဲကြောင်းရှိလဲစစ်ဆေးပါပြီးရင်ဒီနေ့ပဲအဲ့ဒါကိုပြုပြင်လိုက်ပါဒီအလေးအကျင့်လေးကတစ်နှစ်အတွင်းညီလေးရဲ့ဘဝအရေးအသွေးကိုဘယ်လောက်ပြောင်းလဲသွားစေမလဲဆိုတာတွေးကြည့်ပါညီလေးတယောက်ရဲ့အာယုံစိုက်မှုဟာသူ့ရဲ့အနာဂတ်ကိုတည်ဆောက်ဖို့အတွက်ပဲဖြစ်ရမယ်နေ့စဉ်9မိနစ်စာဒီလိုအခြေခံတွေကိုလေ့လာပြီးဘရင်တယောက်အတွေးခေါ်ဖြစ်ဖို့ follow လုပ်ထားပါ